အချစ်ဆိုတာလွတ်ထားလို့ရတဲ့အရာမဟုတ်ဘူးပြစ်ထားလို့ရတဲ့အရာမဟုတ်ဘူးအမြဲတမ်းဂယုတစိုက်ကလေးနဲ့မွေးမြူပြီးတော့အချစ်ဆိုတာနေ့တိုင်းချက်ရတယ်ကဲမလားအော်ဒီလူတယောက်ကိုရှိနေပြီပဲလှုပ်စင်တာလှုပ်ဖြစ်စင်တာဖြစ်ဆိုတဲ့ပုံစံအတိုင်းပြစ်ထားလို့မရအောင်ညံကောင်းမှအချစ်ကိုကြာကြာချစ်တတ်ကြတယ်ညံမကောင်းတဲ့လူတွေကအချစ်ကိုကြာကြာမချစ်တတ်ကြဘူးဘာဖြစ်လို့ဆိုတော့ဒီအချစ်တစ်ခုကိုမွေးမြူပဲတော့သူတို့မှညံမရှိကြအောင်အဲ့တော့ကြတော့လေအချစ်ကိုလွယ်လွယ်လေးထင်ကြတာပေါ့နော်အမားတော့အချစ်ကိုလွယ်လွယ်လေးလို့မချင်တာအမကတော့အချစ်ကိုနတ်နေတယ်တိမ်မွေးတယ်ပြီးလို့ရှိရင်အချစ်ဆိုတာနေ့တိုင်းချက်ရတယ်သိမလားအော်ဒီလူတယောက်ကိုရှိနေပြီပဲလှုပ်စင်တာလှုပ်ဖြစ်စင်တာဖြစ်ဆိုတဲ့ပုံစံအတိုင်းပြစ်ထားလို့မရအောင်နေ့တိုင်းချက်ဖို့ရွေးရတယ်ဥမာ तू အချိုးမပြေတော့ကိုကအော်ငါချစ်နေတဲ့လူပဲတီးခံတီးခံဆိုတဲ့စိတ်ကလေးတွေဖြစ်ဖို့ဆိုတာကြတော့ဘာလဲဆိုတော့နေ့တိုင်းချက်ဖို့ရွေးရတယ်ကိုအတူတူဒါချစ်ဖို့ဆိုပြီးတော့ရွေးထားတဲ့လူတယောက်ကိုသူများချက်ပို့ပြီးကိုကတီးခတ်တဲ့အကြည့်လေးတွေနဲ့ကြည့်တတ်ရတယ်။သူများချက်ပို့ပြီးတော့ကိုကချစ်တဲ့အချစ်ကလေးတွေနဲ့နေ့တိုင်းရွေးချယ်ပြီးချစ်ရတဲ့အခါမှာနေ့တိုင်းမချစ်ကြတဲ့အခါမှာအဲ့မှာပြဿနာတွေတက်ကြတာပဲပေါ့နော်။အဲ့တော့အချစ်ဆိုတာလွတ်ထားလို့ရတဲ့အရာမဟုတ်ဘူးပြစ်ထားလို့ရတဲ့အရာမဟုတ်ဘူး။အမြဲတမ်းဂယုတစိုက်ကလေးနဲ့မွေးမြူပြီးတော့ဒီလိုမျိုးချစ်ဖို့အတွက်ကိုကနေပြီးတော့ကိုမှတကယ်ကိုအာတုံခွန်ဆိုင်လှုပ်ရတဲ့ဟာဆိုတော့တစ်ခါလေကျရင်လူတွေကကိုရှိထားတဲ့လူကိုဘေးနားမှာရှိတဲ့အချစ်တွေကိုဘေးနားမှာရှိတဲ့လူတွေကိုအပိုင်ထွက်ထားတာများကြတယ်။ဟာဘာပဲဖြစ်ဖြစ်သူရှိနေမှာပဲ။ဘာပဲဖြစ်ဖြစ်သူလုပ်နေမှာပဲဆိုပြီးတော့ကိုကမတိချိုးချုံနေပြုတ်ပြီးတော့အနိုင်ယူမိတာတွေလည်းရှိမယ်။အချိုးမပြေတာတွေလည်းရှိမယ်။ဒါမျိုးလေးတွေကိုပြင်စီခြင်းနဲ့ဘာဖြစ်လို့လဲဆိုတော့ကြည့်လိုက်တကယ်အိမ်တော်ကြီးတာယာတဲ့လူတွေတကယ်အသက်ကြီးတဲ့အထိချစ်သွားတဲ့လူတွေကတိတ်ညံကောင်းကြတယ်။ညံကောင်းမှအချစ်ကိုကြာကြာချစ်တတ်ကြတယ်ညံမကောင်းတဲ့လူတွေကအချစ်ကိုကြာကြာမချစ်တတ်ကြဘူးဘာဖြစ်လို့ဆိုတော့ဒီအချစ်တစ်ခုကိုမွေးမြူပဲတော့သူတို့မှညံမရှိကြအောင်အဲ့တော့အဓိကကအချစ်ဆိုတာအချစ်တစ်ခုလည်းနဲ့မရအောင်ညံလေးလည်းပါတယ်တတိအတိလေးလည်းရှိရတယ်ပေါ့နော်အဲ့ဒါပြောမျိုးနဲ့တရားဓမ္မတွေပောက်ပြီးတော့တယောက်တည်းပဲတောထွက်သွားလိုက်တော့မယ်နော်အချစ်ကြောင့်မျိုးနဲ့နောက်ဆုံးတောထဲရောက်သွားဘာဖြစ်လို့ဆိုတော့အချစ်ကရှာလို့မရအောင်လေသိမလားကိုနဲ့ညံရည်တူးတဲ့အချစ်ဆိုတာနည်းနည်းရှာရတယ်အဲ့ကုညမလေးရောအမဘယ်လိုမျိုးပြောချင်လဲခုနအမပြောလို့ပါတယ်တစ်ခု main လေးနေကြတော့တယ်ဒီတယောက်နဲ့စိုက်ဒီတယောက်နဲ့အလိုမျိုးချိုးအာအချစ်ဆိုတာဟိုပြောချင်တာကလေဟိုအချစ်နဲ့အိမ်တော်ရေးနဲ့ကတိတ်ပြီးတော့ထပ်တူများမကြဘူးလားလို့နော်တချင်းနဲ့အိမ်တော်ကြီးနဲ့ထပ်တူမကြတဲ့အခါမှာမင်းကလေးတွေကိုဖြစ်စေချင်တာကတော့အချင်းနဲ့အိမ်တော်ကြီးကိုထပ်တူကြစေချင်တယ်အချင်းနဲ့အိမ်တော်ကြီးကိုထပ်တူကြဖို့အတွက်အချိန်ဆောင်မှာအဲစိတ်ရှည်ရတယ်အဲပြီးလို့ရှိရင်နောက်တစ်ခုကကြတော့လေကိုဘက်ကနေပြီးတော့အဆအဆအရာရာကိုရကိုတိုင်းမင်းကလေးတယောက်အနေနဲ့ပညာပြည့်စုံမယ်စီးပွားရေးလည်းပြည့်စုံမယ်ကိုကလက်ရုံးရည်နှလုံးရည်နဲ့ပြည့်စုံထားတဲ့မင်းကလေးကြတဲ့အခါမှာအချစ်ရေးကြလို့ရှိရင်ပို့ပြီးတော့တွေးခေါ်တဲ့အခါမှာပို့ပြီးအဲဉာဏ်ပညာရှိရှိနဲ့တွေးခေါ်ပါယောက်ျားတစ်ယောက်ကိုအဲဒီအားကိုဖို့သူစီကနေပြီးတော့ပတ်စံငွေကြေးအထောက်အပံ့ကိုယ့်ရဲ့ဘဝလုံခြုံမှုကိုယ့်ရဲ့တခြားဟာတွေအတွက်မိန်းမတစ်ယောက်ကယောက်ျားတစ်ယောက်ကိုအားကိုးတာမျိုးမဟုတ်ဘဲနဲ့တကယ်ကိုအချစ်စစ်အချစ်မှန်နဲ့ချစ်ဖို့အတွက်ပဲမိန်းကလေးတွေကိုအားပေးစေချင်တယ်အချစ်စစ်အချစ်မှန်ဆိုကိုကိုကိုအရင်ချစ်ရမယ်ကိုအရင်ချစ်တတ်တဲ့အခါကျတော့မှဩငါဒီဘလို့ယောက်ျားမျိုးကိုကြိုက်တယ်ငါဒီနာမျိုးကိုလည်းမခံနိုင်ဘူးဒါယောက်ျားလေးတွေကိုလည်းပြောတာပါနော်မိန်းမတွေဘက်ကကြီးပဲတစ်ဖက်ဆောင်းနေပြောတာမဟုတ်ပါဘူးအဲ့တော့ဟိုလူတစ်ယောက်ကနောက်တစ်ယောက်ကိုချစ်တော့မယ်ဆိုရင်ကိုအရင်ချစ်ထားမှနောက်တစ်ယောက်ကိုချစ်တတ်တယ်အဲ့တော့ကိုအရင်ချစ်တဲ့အချစ်ကစစ်မှန်မှုလို့ရတယ်ကိုအရင်တန်မိုးထားဖို့လို့ရတယ်အဲ့လိုမျိုးတန်မိုးထားပြီးကိုတကယ်ချစ်တတ်တဲ့အခါကျတော့နောက်တစ်ယောက်ကိုချစ်တဲ့အခါမှလည်းကိုကတန်မိုးထားပြီးတော့ချစ်တတ်တယ်အဲ့တော့မိန်းကလေးတွေကိုပြောချင်တာကတော့လက်ရုံးရည်နှလုံးရည်နဲ့ပြည့်စုံနေအောင်နေပါအဲ့အချိန်ကျတော့မှအချစ်ဆိုတဲ့အရာကိုရှာဖွေတဲ့အခါမှပြောနေကြလို့ပဲအချစ်နဲ့အချိန်နဲ့ကအာဓာတ်ရိုက်အချိုးမကြအောင်ကြာကျင်လဲကြာမယ်အမဆိုကူချိန်ကြီး38နှစ်ပြည့်တော့မယ်အချစ်ဆိုတာရှာဖွေနေတော့ရှာဖွေလေတွေးရှိလေအဲ့လိုပါပဲဆိုဟိုဒီလေးစလေးလေးတော်လေးဖြစ်နေပြီဆိုတော့မဘာမဘာဦးဒီကတော့အမှန်တမ်းပြောလို့ရှိရှင်ငယ်ကုန်းဆိုတော့ဒီဟာလေးမရှိတဲ့အခါမှကိုကပြန်ပြီးတော့စီးစနစ်နဲ့နေရတယ်စားရတယ်အဲ့တော့မှကိုဟာတင့်တင့်တယ်တယ်နဲ့ကျမ်းမာကျမ်းကျမ်းမာမာနဲ့ဒါဒီပညာနဲ့
ကျမကြီးနဲ့ကျမကြီးအသိပညာနဲ့ပြည့်စုံတဲ့ဒါလူတယောက်အနေနဲ့စီကံရှိတယ်ဆိုတော့လူတယောက်အနေနဲ့နေကျင်တာပါဟိုအရန်ကြီးလှကျင်တာရဲ့ဘာရောမဟုတ်ဘူးလှတယ်ဆိုတာအနောက်ကသူ့ဘာသူပါလာတာတခုပေါ့နော်ဒီလိုမျိုးကြမ်းကြမ်းမာမာနဲ့နေတဲ့အခါကျကိုကငဲကုန်မရှိတော့ဘူးကိုအသက်တခုကိုရလာတဲ့အခါမှာဒီလိုမျိုးလေးနေတာလေးကကိုအတွက်ပို့ပြီးတော့ကိုလည်းနေလို့လည်းကောင်းတယ်ကိုကိုပတ်ဝန်းကျင်ရကြည့်တဲ့အခါကျလို့ရှိရင်လည်းယူပါဒါနာပြုတာပေါ့အဲ့တော့ကိုလည်းကုသိုလ်ရတယ်ကြည်ရတဲ့လူလည်းစိတ်ချမ်းသာတယ်အဲ့လိုမျိုးလေးပေါ့နော်။ဟုတ်ကဲ့။ဒါငယ်ကုန်းဟုတ်တယ်လေဒါကုလာနေကိုပေါ့နော်။ငယ်ကုန်းတော့မဝင်အမတ်တရားလေးဆိုဖလားကုလိုဝိုင်းနေတယ်။ဟဲ့မဟုတ်ဘူး။ဒီမှာလေအဲ့လိုငယ်ငယ်တုန်းကလေယူတို့ပြီးတော့လေရီစားတယောက်တည်းထားခရက်တည်းထားအတိရမလား။ငယ်ငယ်တုန်းကပေါ့နော်19နှစ်ကနေ25အထိဘာမှမသိဘဲနဲ့ဒီရီစားနဲ့ပဲကြိုက်ဒီရီစားနဲ့ပဲဟိုကြိုက်လားမကြိုက်လားလည်းမသိချစ်လားမချစ်လားလည်းမသိထုံးစံပေါ့လေ။ပြန်မလား။အော်ဒီရီစားနဲ့ကြိုက်တာကြာပြီ။အော်အေးကြိုက်ပေါ့ဒါပဲဆိုတော့အဲ့လိုမျိုးတယောက်တည်းပဲကြိုက်ခဲ့ရတော့အမှန်တမ်းပြောရင်နောင်တရတာ။ဟုတ်ကဲ့ကျွန်မလျှမ်းလို့ရတဲ့အချိန်မှာလျှမ်းခဲ့ရမှာ။တကယ်လို့မြန်တကယ်လို့များရောက်သွားမယ်ဆိုလို့ရှင်တော့အဲ့အချိန်မှာဟိုအရေးစားတော့မထားခဲ့ဘူးပေါ့နော်ဒီ19နှစ်ကနေ25အထိရှိတဲ့ကြီးစားတယောက်ကိုပေါ့ပြီးပုံကချထားတဲ့အဲ့ကိစ္စကတော့အဲ့လိုမျိုးဆိုအဲ့လိုမျိုးကြီးစားတော့မထားခဲ့ဘဲနဲ့ကိုဘယ်လိုပြောမလဲနီးမှန်လမ်းမှန်နဲ့ပေါ့ကိုအလုပ်လုပ်ဆရာရှိရာလုပ်မယ်ပြောဆရာရှိရာပြောမယ်တခြားဟာတွေအများကြီးရှိအမှန်တမ်းပြောလို့ရှင်အငငယ်ရွယ်နဲ့ကြီးစားထားခဲ့တော့တခြားဘာလဲဆိုစိတ်ညစ်ရတာစိတ်ဒုက္ခရောက်ရတာတွေပဲပို့ပြီးတော့အဖတ်တင်နေပါဆိုငယ်သေးတော့မချစ်တတ်ဘူးအချစ်ကိုလည်းတန်ဖိုးမထားတတ်ဘူးကိုလည်းမကောင်းတည်ရမလားကိုလည်းမကောင်းခဲ့ပါဘူးအဲ့တော့အဲ့လိုမျိုးအချိန်မှာပြန်ပြင်လို့ရမယ်ဆိုလို့ရှင်တော့တံမိုးလေးကိုတံမိုးလေးကိုတည်ကျင်တယ်ကိုပို့ပြီးတော့တိထပ်ပို့ပြီးတော့တံမိုးရှိတဲ့ relationship လေးနဲ့ပြန်တွေးလိုက်တဲ့အခါမှာကြည်နူးကြည်နူးကျင်တယ်25နောက်ပိုင်းရှိတဲ့ကြည်နူးရတဲ့အကြောင်းလေးတော့လူတွေလူတိုင်းသိပြီးသားပါဟုတ်ပါဟုတ်ကဲ့ရှင်အဲ့တော့မိမိလည်းအများကြီးပြေးပါတယ်စစ်တပ်ရဲ့တပ်တွေအတွက်စကားဟုတ်ကဲ့ရှင်အခုဆိုလို့ရှိရင်2020ကိုတော့အကုန်တော့မယ်ဒီအချိန်မှာ2020ကအားလုံးရဲ့စိတ်ဓာတ်တွေကိုဒါစမ်းသပ်လိုက်တဲ့နှစ်ပေါ့နော်ဒီလိုမျိုးစမ်းသပ်လိုက်တဲ့အခါမှာပြောချင်တာကတော့ကျွန်တော်တို့ဘဝတွေဆိုတော့ဒီထက်ပို့ပြီးတော့ခွန့်လွှတ်ချင်စရာလည်းမကောင်းဘူးဒီထက်ပို့ပြီးတော့လည်းပို့ပြီးတော့လည်းဟိုဟိုရင်ဆိုင်ရမယ့်အခက်အခဲဆိုတာရော့သွားမှာပေါ့ဘူးဒီထက်ပို့ပြီးကျွန်တော်တို့ညမာကြောရမယ်ဒီထက်ပို့ပြီးတော့ပို့ပြီးတော့စူးစမ်းရမယ်ဆိုတဲ့စိတ်နဲ့ပဲ2021မှာနှစ်သက်လူသက်စိတ်သက်နဲ့အားအင်လောင်းပြီးတော့ဒါအားလုံးအတွက်မင်္ဂလာရှိတဲ့နှစ်သက်လေးဖြစ်ပါစေလို့ဆုတောင်းပေးပါတယ်